Tata Yona Tho Vini Yamyazwa Tadawai Chanda Sipa Lola Daunda Kongwong Khadapi Nada Minya Chinshino Myapayadi Kapakoti Hibi Grigava Yedwe Dincha Dupye Nole Abe miyan yidwe dai da phobya jing ha maswanai ma tho kalan li atin chi thiini kaba shi cha tho kalapat lo loka hidaya tata loka I ajo siwa alo nga adi dokera ni usa athat chile inga Mita ji ma tamita nin tatha zani sunyin hu Jadita Wengada Asu Lung Kayano Murogo Grondo Piapian Yidan Joko Ato Muyadi Pivi Kiran Lechim Yellow at the song Layat Nalo Sewan Guro Ibimanyano Kadova Danan Jimpamya Swa Yodo Mugaya Shalivi Mahakaruni Kadata Wamya Yaweta Geru Tana Chikima Garuna Simsi Domudo Dadana Tata Winiyamya Swa Tadawai Chana Sipa Lola Daunda Kumbong Khadapi Nata Minya Tushindom Yapaya Namo Yudhi Pyong Pyong Manguliovi Karo jo shikho yindi Atube wedu sinzi medwe phitpa se thati Sai toka ko Pesha Chin Loka Dudiha Toka Pishari Mapikin Ale Chudimbiro Saitoka Pichare Pilare Kamaleve Saitoka Ne Trapomia on Pini Daja Duri Baja Puban Sati Pinija the land of Sui Piasi social moon Jundui me a camu, domo, Jundui needed a camuma. To Jundui Jinya, Sidoka Pijara. Eri Sidoka Trupo Ya, Yasavia, so much the Arorima. Shinlim Popia, Pit. Tajamo, Durai Surat, Oka, and again, and Yavu. Toka Chilla Lucy, Mido Mibo, to Toka Lumia on. Chosa Ato Nine Sure, Nisaneko, Tishi Nale Tao Dur. Luria Seha, Salo Shamu, Shidalu, Puba Murile, Shita. Ludaku Pumuyere, Sagari Sure, Sodaime, Luria, Sepula Mune, Netanyana Pilu. Yasavia Soma de Aroriha Topula Muri, that Davi now Soma, no one John Luan and it. Simio Yaditi, Hoja Sowagera, Tinshare Yasavia Hore de Arorirema, Toka Pridiwana, the Madigamaya Uvan Toka, Sedogari, Lumyapo Dre Sedoga Matena look. Mujia Pemansi Murigo, Lomiao Naimo Dre, the Kurido Nilan Surago, Yasavia, the Divitan Toma, Hojata. Eri Nisenego, Laina Chendonium, Mabu Naibu Sui, Tokaya, Trapok, Shadrija, Hobo, Rajao, Durai, Sepure Sura Shide. Sepure Suyene Sure Toka Sure Tiaha Baja Pitalelu Sui A Chiga Avian Biome Sui Pima Do Saidi Dogo
ချစ်ခင်မှုကိုအကြောင်းပြုပြီးတော့သောကဆိုတာဖြစ်တယ်ကာမဒေါသယတေသောကောလူချင်းစရာအာယုံကိုလူချင်းမှုကိုအကြောင်းပြုပြီးစိတ်သောကဖြစ်တယ်တဏှာယဇာယတိသောကောတဏှာကြောင့်လည်းစိတ်သောကဖြစ်တယ်လို့အနိကအကြောင်းတရားတွေကိုမြတ်စွာဘုရားဟောကြားညွှန်ပြခဲ့တာဖြစ်တယ်လူတွေဟာတွေ့တာမှုမကင်းတာအတွက်စိတ်သောကရောက်ကြတယ်အဲ့ဒီရောက်ရှိလာတဲ့စိတ်သောကကိုမြည်တို့မြည်ပုံဖယ်ရှားပြရမယ်ဆိုတဲ့ဤစနစ်ကိုသိအောင်ကြိုးစားခြင်းဟာတရားကိုကျင့်ခြင်းပဲဖြစ်တယ်ပေါ့တရားကိုကျင့်ကြံကြိုးကိုအထုတ်တဲ့အခါမှာမှန်ကန်တဲ့အတွေးနဲ့မှန်ကန်တဲ့စိတ်နဲ့သဘောထားတွေဟာများစွာအထောက်အကူပြုတယ်သောကဆိုတာဖြစ်တဲ့အခါမှာဘာကြောင့်ဖြစ်တုံးဆိုလို့ရှိရင်ဗျာတနာတရား၅ပါးဆိုတဲ့ပျက်စီးဆုံးရှုံးမှုနဲ့ကြုံတော့မဲ့အနေထားကြုံမှာကိုကြောက်ရွံ့ပြီးတော့လဲသောကဖြစ်တယ်မကြုံသေးခင်ကြုံမှာတွေးပြီးတော့လဲစိတ်ပူတတ်တယ်ကြုံနေတဲ့အခါမှာလည်းပဲစိတ်ပူတတ်တယ်ကြုံပြီးသွားတဲ့နောက်မှာလည်းပဲစိတ်ပူလောင်တတ်တယ်ပေါ့အဲ့ဒီစိတ်ပူမှုသောကတွေဟာဆင်ញင်တုံတရားနဲ့ဖယ်ရှားပြစ်လို့လည်းရနိုင်တယ်ပေါ့မြတ်စွာဘုရားမပွင့်ခင်ကပညာရှိသူတော်ကောင်းတွေဟာသောကကိုဖယ်ရှားတဲ့နည်းနဲ့ရှင်တဲ့ပူလောင်မှုတွေကိုရှင်းပြနိုင်ကြတယ်သို့တော့တခဏမြတာသောကကိုရှင်းနိုင်ကြတော့လေထာဝရစိတ်ထဲကနေရှင်းထုတ်နိုင်ခြင်းမရှိဘူးထာဝရရှင်းထုတ်နိုင်တဲ့ဤစနစ်ကိုမြတ်စွာဘုရားပွင့်မှသာဟောကြားဆုံးမှသိရတာဖြစ်တယ်ပေါ့ပညာရှိသူတော်ကောင်းတွေဟာသောကဖြစ်เสียနဲ့ကြုံလာလို့ရှိရင်မှန်ကန်တဲ့အတွေးနဲ့စဉ်းစားဆင်ခြင်ပြီးသောကကိုရှင်းကြတာဖြစ်တယ်အထူးသဖြင့်သောကဖြစ်တယ်ဆိုတာဗျာဒနာတရားနဲ့ကြုံတွေ့တော့မယ်ဆိုတဲ့အချိန်အခါရဲ့ဗျာဒနာတရားနဲ့ကြုံတွေ့နေပြီဆိုတဲ့အခါမှာရဲ့စိတ်သောကဖြစ်ကြစိတ်ပူလောင်မှုတွေဆိုရင်စိတ်တွေဖြစ်ကြအဲ့တော့ဗျာဒနာတရား၅ပါးဆိုတာဘာကိုပြောတာလဲဗျာဒနာဆိုတာပျက်စီးဆုံးရှုံးခြင်းပျက်စီးဆုံးရှုံးမှုဆိုတာနံပါတ်1ကညာတိဗျာဒနာမိမိအာကိုမြတ်လို့ရတဲ့ဆွေတွေမျိုးတွေတဲကပျက်စီးဆုံးရှုံးသွားမှုညာတိဗျာဒနာဆွေတွေမျိုးတွေပျက်စီးဆုံးရှုံးမှုဒီလိုဆွေမျိုးသားချင်းတွေပျက်စီးဆုံးရှုံးမှုများဟာလောကမှာရှိတဲ့လူတိုင်းကြုံရမယ့်အနေအထားတစ်ခုပဲရှိထို့သောကြုံလာပြီဆိုလို့ရှိရင်စိတ်သောကကိုထိန်းချုပ်နိုင်ဖို့ဘုရားမအရေးကြီးဒီရသော်ဗျာမပွင့်ခင်မှာဆိုရင်တော့စိတ်သောကကိုထိန်းချုပ်တာဟာမှန်ကန်တဲ့အတွေးနဲ့ထိန်းချုပ်လို့ရတယ်ရသော်ဗျာကိုရောတိုင်းဒီပင်လေညာတိဗျာဒနာဆိုတာနဲ့ကြုံတွေ့ခဲ့ရဘူးလေပေါ့မဟာနာမင်းကြီးရဲ့သမီးကနေမွေးဖွားတဲ့ကောသလမင်းကြီးနဲ့ဝါသဗခတ္တိယတို့ကမွေးဖွားလာတဲ့ဝိထတုပမင်းသားဆိုတာရှိတယ်ဝိထတုပမင်းသားဟာကောတာတက္ကတိုင်းကပိလဝုကိုသွားရောက်လည်ပတ်တဲ့အချိန်မှာသူ့ပေါ်မှာဆက်ဆံမှုတွေနဲ့ပတ်သက်ပြီးတော့မကြေမနက်ဖြစ်လာသူ့ရဲ့မကြေမနက်ရန်ညှိုးဟာဗုဒ္ဓမကြီးမားလို့တာဂဝေမင်းတွေကိုရန်ရှာပြီးမျိုးတုံးအောင်တပ်ပစ်ဖို့စိတ်ထဲမှာစွဲနေတဲ့ပုဂ္ဂိုလ်တူမြတ်စွာဘုရားလည်းတက်တော်80အရွယ်ရောက်ပြီးကောသလမင်းကြီးလည်းတက်တော်80အရွယ်ရောက်တဲ့အချိန်မေရာလုပဆိုတဲ့ဏိကုံးမှာမြတ်စွာဘုရားတရင်သုံးနေတဲ့အချိန်ကောသလမင်းကြီးလာရောက်တွေ့ဆုံပြီးဘုရားနဲ့စကားပြောနေတော့ဒီကကာလဆိုတဲ့စစ်သူကြီးကဥဆောင်ပြီးတော့ဘုရင်ကြီးကိုအာဏာသိမ်းလိုက်တယ်ပေါ့အဲ့ဒီခေတ်အာဏာသိမ်းပြီးမင်းသားဝိတ္တုပကိုနမ်းမြောက်လိုက်တယ်
Eri Chema, Widuba, Tuya Yan Yuri, Gleza Chevo, Tayu Menu, Myoto Tapjamu, look for Josala. I don't know Josara come, yes of Yaga, Nachain Dine job be up. Free and yes of Ya, Sweden Yuri, Kago Piro Muge. Todo. Tagui Menari, Tagui Lumuri, the Chenoa Supompiro, Magamu Aguduri, look at shit. Eri Agudu can yet Juguro, Yasavia Kurangale, Tabu, Bapshenaimu, Tajamu, Yasavia, Ubeka Shule, DJ Ma, Witaduba Sure, Kodala Meha. Taguinu Yataka Dango, we out Chucho, Daikai Biro. Taguini Muto on Tapiket. Yes, of Yata Dosha, she needed a check. Tagui Mini, Miapia Lare, Tagui Mini. We did do buy a Chucho Sima, Tapoe, Atakanea, Chit. Erelo Takayara, Tamaboguri swing, Yati Yatana, look call it. Swedi Muri, Yasimune, Joneka, Saitokari, Picha. Yes, of Yadikin, Koramiagaro, Tamatan, we got Dogaji, the Wawa was singing Tenabi, Tenkarara, Poma, Shayon Yellow Sole, Otapa, Adinian, Senza singing Biro. Dogaji, the Wawa was singing Senzabi, Tan we got Pito Murata, Shidi. Toka Sura Mapsike Bubo. A Doka Luria, Swine Mune, nature of Shadow. Mibiro yet swin you, Miba, a dying wife ma. Jesse Sunjomune, Jomi solution, Toka Chilaja. Toka will maintain a kama, pre de was Moyo Muri Pija. Daga, Yadi Piatanane, so net come, Toka Chita. Now they got Boga Piatana, Kusha with Susan had a Pissiosaria, Milano Padorado, Simiolo Padorado, Meso Yazari got the you like Hado, the Kodemiaga, Louis Daikai Dorado, a Muegan also the Missouri got Tokyo Pillow, Condorado, Erilu, Boga Piatana call Kusha with Susan had it, Pissiosari. Gongausia, Machila, Piasi Pune, Jomi solution, Luria, Sepuja, Toka Pita, Pissi Pies, Gonsonia, Piasonia, Toka de Pita, Eri Toka, Lurio, Nesen, Yapillo, Senendo de Yapshe, John Rabu, Josa, Mapsit. That's of Yaya, Soma Dine. Vipatana Jinseng or Jimby, the dividend Jinseng or Jimby, John Luan Nightmare Soyeno, Toka, Loa Lumiati Tio, John Luan Night, Nitabu Yami. Senendo de Api, John Luajeha, the Dinga, the Kana Api Nali, John Luan Night Apitable. Or now the Kuga, Roka Piatana, go Sensaji. Yoga Viranari, Pilavi, Swing, Luria, Sepuja, Toka Pita. Mimi Yamida Surega, Yoga Pitave Pisi, Mimi Kura, Yoga Virana Pitave Pisi. Aloha, Sepure, Sure, Toka, Kanzajaya. Erelu Kanzalaya, Kama. Yes, of Yaye, so much. Mangane, do it of Toka, Shochalo Yanine. Toka will show Chabu, listen it, they will line a Chendomo at the ball. Yes, of Yahojare. The dividend Megan Sheba, a Chendia, Wibadana, Diago, Josa, Atopiro. Oh, your Omiandome, so you know. Yenega Toka, Loma Pesha, Pinamana, Pit. Toka Sura, Sunyong Yipama, Yenema, Suwin, Machide, Kanzachet, New Solo the ball. Logaji Madi Remaka, Ludiha, Toka, Chitari, Nyaji, Eranepa de Viro, English Badane, Pihu Sero, Yiva Yeta, Saoga, Seven Zazia, Tu Sao and Namega, Wine Worry,
မင်းဘာဖြစ်လို့စိတ်ပူနေတာလဲဘာကြောင့်စိတ်ပူခြင်းရဲ့အကြောင်းဆိုတာရေးထားရင်ဟာစိတ်မပူအောင်ဖြေပြောင်းနည်းတွေကိုရှင်းလင်းဖော်ပြထားတာရှိတယ်။မြတ်စွာဘုရားရဲ့အဆုံးအမထဲမှာ worry လို့ခေါ်တဲ့စိတ်ပူလောင်မှုတွေစိတ်သောကတွေကိုဖယ်ရှားနိုင်တဲ့နည်းစနစ်တွေဟောကြားထားလို့လောကကြီးမှာစိတ်မပူတဲ့လူမျိုးဆိုတာလည်းမရှိဘူးစိတ်မပူတဲ့လူဆိုတာလည်းမရှိဘူးစိတ်ပူစရာမရှိတဲ့ဘဝဆိုတာလည်းမရှိဘူးဒါကြောင့်မလို့ဒီစိတ်ပူစရာတွေကထွက်ပေါက်ဆိုတာကျွတ်တင်ပြီးတော့စဉ်းစားဆင်ခြင်ပြီးစိတ်ပူမှုတွေကိုလျှော့ချဖယ်ရှားပြဖို့ဟာအရေးကြီးတယ်ဒါကြောင့်မို့စိတ်သောကကိုဖယ်ရှားခြင်းဆိုတာမြတ်ဗုဒ္ဓရဲ့အဆုံးအမတွေမှာထင်ထင်ရှားရှားဟောကြားဆုံးမထားတာရှိပေါ့အဲ့ဒီဟောကြားဆုံးမထားတာတွေကိုနှလုံးသွင်းဆင်ခြင်ခြင်းဖြင့်စိတ်သောကလျှော့ချနိုင်ကြတယ်နောက်ဗျာဒနာတရားနှစ်ခုကတော့ဘာလို့ဆိုရင်သီလဗျာဒနာနဲ့ဒိဋ္ဌိဗျာဒနာကိုချင်းသီလပြက်ပြားသွားတာဟာလေစိတ်ပူစရာကောင်းတယ်ဒိဋ္ဌိဗျာဒနာအမြင်တွေပျက်စီးသွားတာမှန်ကန်တဲ့အမြင်တွေပျက်စီးသွားပြီးအယူဝါဒဖောက်ပြန်သွားတာလည်းစိတ်ပူစရာကောင်းသို့သောတာမန်ပုထုဇဉ်ပုဂ္ဂိုလ်တွေဟာကိုချင်းသီလပြက်ပြားခြင်းကြောင့်စိတ်ပူတဲ့သူမရှိသလောက်ရှားတယ်အမြင်ဖောက်ပြန်သွားခြင်းကြောင့်မှားယွင်းတဲ့အမြင်ကိုလက်ခံမိခြင်းကြောင့်စိတ်ပူသွားတဲ့ပုဂ္ဂိုလ်ဆိုတာလည်းမရှိသလောက်ရှားကြရတော့အပြင်တာမန်ပုဂ္ဂိုလ်တွေစိတ်ပူနေကြတယ်ဆိုတာဟာညာတိဗျာဒနာဆွေမျိုးတို့ရဲ့ပျက်စီးမှုဘောဂဗျာဒနာမိမိပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတို့ရဲ့ပျက်စီးဆုံးရှုံးမှုရောဂဗျာဒနာယောဂဝေဒနာဖြစ်လို့ပျက်စီးဆုံးရှုံးမှုလို့ဆိုတဲ့ဒီသုံးမျိုးကိုတော့လူတွေဟာရှုချုံမရအောင်ပူလုံးနေဖြစ်ကြပေါ့အဲ့ဒါလည်းပဲစဉ်းစားဆင်ခြင်ဉာဏ်တရားဖြင့်ဖယ်ရှားပြလို့ရစဉ်းစားရမယ်အချက်တစ်ခုကတော့ညာတိဗျာဒနာနဲ့ကြုံတွေ့လို့လဲအပင်ငရဲကိုမကြနိုင်ဘူးဘောဂဗျာဒနာကြုံတွေ့ခြင်းကြောင့်လဲအပင်ငရဲမရောက်ဘူးရောဂဗျာဒနာကြုံတွေ့ခြင်းကြောင့်လဲအပင်ငရဲကိုမရောက်ဘူးသို့တော့သီလဗျာဒနာကြဒီဘဝမှာမတိတာတော့လည်းပဲဤဘဝဤချမ်းမဲမှာဒုက္ခတိအပယ်ဆင်းရဲကိုခံရမှာသိချတယ်ပေါ့ဒိဋ္ဌိဗျာဒနာဆိုတာတန်တရားထဲမှာတဝဲလဲလဲနဲ့ဆင်းရဲဒုက္ခတွေကြုံမှုအတွက်သိချဒါကြောင့်သီလဗျာဒနာဒိဋ္ဌိဗျာဒနာဟာတဘဝသာဒုက္ခပေးမှာမဟုတ်ဘဲနဲ့ဘဝဆက်တိုင်းဆက်တိုင်းဒုက္ခပေးတဲ့ပျက်စီးမှုဖြစ်သည့်အတွက်ကြောင့်သီလဗျာဒနာနဲ့ဒိဋ္ဌိဗျာဒနာဆိုတဲ့နှစ်ခုကိုတော့အရေးကြီးမဖြစ်အောင်ထိမ့်သိမ်းဆောက်ရှောက်ကြမှာဖြစ်တယ်ပေါ့အေးပေါ့ယာတိဗျာဒနာဆိုတာလဲရှောင်လွှဲလို့မရဘူးဘောဂဗျာဒနာဆိုတာလဲရှောင်လွှဲလို့မရဘူးရောဂဗျာဒနာဆိုတာလဲရှောင်လွှဲလို့မရဘူးရှောင်လွှဲလို့မရလို့ကြုံတွေ့လာလို့ရှိရင်လေသူတို့ဒီဗျာဒနာတရား၃ပါးဟာဒီဘဝမှာသာဒုက္ခပေးနိုင်တာဖြစ်တယ်ဒါကြောင့်မို့ဆင်ញဉဏ်ဖြင့်မိမိရဲ့စိတ်သောကပဲရှာစိတ်သောကဆိုဒီမှာဒေါမနတလို့ခေါ်တဲ့စိတ်ရဲ့ခံစားမှုတစ်မျိုးပဲဖြစ်တယ်အဲဒီစိတ်ရဲ့ခံစားမှုဆိုတဲ့ဒေါမနတဝေဒနာဟာဒေါသဆိုတဲ့တရားနဲ့ရှင်တွဲပြီးတော့ဖြစ်လာဖြစ်တယ်ဒေါသဆိုတဲ့တရားနဲ့ရှင်တွဲဖြစ်လာတဲ့စိတ်ခံစားမှုဟာလူတွေကိုရှင်ထဲမှာပူလောင်နှိပ်စက်တတ်တဲ့သဘောတရားရှိတယ်ပေါ့အဲဒီတော့ရှေးကပညာရှိတွေဟာဘောဂဗျာဒနာနဲ့ကြုံတွေ့တာတို့ယာတိဗျာဒနာနဲ့ကြုံတွေ့တာတို့ရောဂဗျာဒနာနဲ့ကြုံတွေ့တာတို့အဲ့ဒါလို့ကြုံတွေ့လာပြီဆိုလို့ရှိရင်တော့မှန်ကန်တဲ့အတွေးတွေးတော်ဆင်ញင်သုံးသပ်ခြင်းဖြစ်ဒီတောကစိတ်တောကလျှော့ကြကြဖြစ်တယ်ဟောတောကဆိုတာလူတွေကိုယူတတ်သွားစေနိုင်လောက်အောင်ပြင်းထန်တယ်ပဒါစာရီရဲ့တောကဟာအယူတယ်မဘဝကိုရောက်သွားစေတယ်ဟောဒီတောကပဒါစာရီ
ယူတယ်မှာဘဝရောက်တယ်လို့ပဲခိတာဂေါရမီရဲ့သားပေါ်သားကလေးတည်ဆုံးသွားသည့်အတွက်ကြောင့်ဖြစ်ပေါ်လာတဲ့တောကဟာလည်းပဲယူတဲ့ဘဝကိုရောက်သွားတာဖြစ်တယ်။ဒါကြောင့်မို့လို့တောကကြောင့်ဖြစ်လာတဲ့အယူအနှံဘဝတောကကိုမထိန်နိုင်ဘူးဆိုရင်အယူဘဝမှာဆက်လက်ပြီးတော့နေဖြစ်သွားနိုင်တယ်။ပဒါစာရီဆိုတာအလုံးကြားဝကြတဲ့အတိုင်းစင်စင်ရဲရဲတောနဲ့ထဲမှာအားကိုးရမဲ့ကိုယ့်ရဲ့ခင်မွန်းတွေကလည်းတည်ဆုံးတယ်မွေကြိုက်လို့တည်တာသားလေးနှစ်ယောက်ကိုလက်ဆွဲပြီးလာရင်ချောင်းတစ်ခုကိုဖြတ်ကူးတဲ့အခါမှာသားငယ်လေးကိုဟိုဘက်ပို့သားကြီးလေးကိုပြန်ခေါ်ဖို့အလားမှာသားငယ်ကလေးကိုစွန့်ချီသွားတယ်သားအကြီးကသူ့ခေါ်တယ်မှတ်ပြီးရေထဲဆင်းလာမိခင်လှုပ်တဲ့ပုဂ္ဂိုလ်ကရေလေကောင်ကနေပြီးတော့စွန်ကိုလှမ်းអော်ပြီးလက်ခုပ်တီး6ထားကိုသားအကြီးကသူ့ခေါ်တဲ့ထင်ပြီးရေထဲဆင်းတဲ့အခါအရှိန်အဟုန်နဲ့စီးဆင်းနေတဲ့ချောင်းရည်ကတိုင်မျောသွားလို့သူဟာတူရီဖြစ်သွားလမ်းမှာတွေပဲအာကိုရတဲ့ခင်မွန်းယောက်ျားလူမမေသားငယ်လေး2ဦး3ယောက်ဆုံးရှုံးသွားတဲ့အခါမှာသူ့မှာဖြေစရာလေးကြံသေးတယ်အိမ်မှာအမေရှိတယ်အဖေရှိတယ်မောင်ရှိတယ်အဲ့ဒီအမေအဖေမောင်လေးနဲ့တွေ့ဖို့ကြိုးစားပြီးလာလိုက်တဲ့အခါမှာသူလမ်းမှာကြုံတွေ့ခဲ့တဲ့အမှန်တန်ကြီးမားတဲ့မိုးမုန်တိုင်းကြီးကလေမုန်တိုင်းတိုက်ခြင်းမိုးတွေရွာချခြင်းဆိုတာကြောင့်သူ့ရဲ့မိဘ2ပါးနဲ့မောင်လေးဟာအိမ်ပြိုကျပြီးတော့သေဆုံးသွားကြတယ်ဆိုတဲ့သတင်းကိုကြားလိုက်တဲ့အချိန်မှာသူ့မှာယူချုံမရစိတ်သောကဖြစ်ပြီးအယူတဲ့ဘဝကိုရောက်သွားခဲ့တာဖြစ်တယ်ဟောမြတ်စွာဘုရားနဲ့တွေ့တဲ့အခါကျတော့မှသောကကိုဖြေဖို့နီးလန်းကိုမြတ်စွာဘုရားကဟောကြားဆုံးမလိုက်မှသူဟာမိမိရဲ့စိတ်မူရင်းစိတ်ကိုပြန်လေးရရှိပြီးနောက်ဆုံးမှာတော့ယဟန္တာမကြီးဘဝကိုရောက်ရှိသွားခဲ့တယ်ပေါ့အဲ့ဒါလို့မြတ်စွာဘုရားနဲ့တွေ့လို့ဘုရားရဲ့အဆုံးအမတရားတော်တွေကိုအပြည့်အဝရတဲ့အခါမှာစိတ်သောကတွေကိုဖယ်ရှားနိုင်ကြဒီကနေ့ခေတ်မှာထိုကဲ့သို့သောကဖြစ်เสียတွေကျုံလာပြီဆိုရင်ထို့တွေရောဘယ်လိုစဉ်းစားကြမလဲญาတိပြဒနာနဲ့ကျုံရင်ဘောဂပြဒနာနဲ့ကျုံရင်ရောဂပြဒနာနဲ့ကျုံမယ်ဆိုရင်တို့တွေရောဘယ်လိုသောကကိုဖယ်ရှားပြစ်ကြမလဲဘယ်လိုတားဆီးကြမလဲဆိုတာမြတ်စွာဘုရားရဲ့အဆုံးအမတစ်ခုကိုနာခံမှတ်သားပြီးတော့မိမိတို့ဘဝမှာလက်တွေ့ကျင့်သုံးနိုင်အောင်မှတ်သားထားပြီးဆင်ခြင်သုံးသပ်တတ်ဖို့လိုအပ်တယ်ပေါ့950ဇတ်ထဲမှာမဏိကုန္ဒလဇတ်ဆိုတာရှိတယ်အဲ့ဒီမဏိကုန္ဒလဇတ်350ဇတ်မြောက်အဲ့ဒီမဏိကုန္ဒလဇတ်တောကကိုဘယ်လိုထိန်းနေဆိုတာတောကကိုဘယ်လိုဖယ်ရှားတယ်ဆိုတဲ့ဤစနစ်ကိုရှင်းပြထားတာဖြစ်လို့မှတ်သားထိုက်တဲ့အရာတစ်ခုဖြစ်တယ်ပေါ့အဲ့ဒီတော့ကတောကကိုဖြည့်ရှင်းနိုင်တဲ့ပုဂ္ဂိုလ်ဟာနန်းကျဘယင်ဘဝရောက်သွားတော့လည်းပဲစိတ်တောကမဖြစ်တဲ့ဗာရဏသီမင်းရဲ့နှလုံးသွင်းကိုဘုန်းကြီးတို့တွေမှတ်သားထားကြအောင်ဖြစ်တယ်ကာတိတိုင်းနဲ့ကောသလတိုင်းဆိုတာဆက်ဆက်ပြီးတော့နေဒီကနေ့ခေတ်မှာလည်းပဲကာတိလို့ပဲခေါ်တယ်ဗာရဏသီဆိုတဲ့နာမည်ကလည်းဒီကနေ့ခေတ်အိန္ဒိယမှာဗာရဏစီလို့ပဲခေါ်တယ်အဲ့ဒီမှာကာတိတိုင်းကကောသလမင်းကောသလတိုင်းကဗာရဏသီကဖြမတမင်းဗာရဏသီမင်းအဲ့ဒီယံပါယံခါကောသလမင်းကအနိုင်ရပြီးတော့လူရဲ့တိုက်ခိုက်တတ်တယ်ယံပါယံခါကျတော့ကောသလမင်းကာတိမင်းကအနိုင်ရပြီးလူရဲ့တိုက်ခိုက်တတ်တယ်ပြန်လှန်ဖြစ်တတ်အာကြီးတဲ့လူကအနိုင်ရအဲ့ဒီတိုင်းပြည်နှစ်ပြည်ဟာ
အနိကရှိသည့်အတွက်ကြောင့်ယာမယံခါစစ်ဖြစ်နေရှိကြဒီတစ်ချိန်မှာတော့ကောသလမင်းကကာတိကဗာရဏသီမင်းကိုစစ်ချေညာပြီးတော့ဗာရဏသီမင်းကိုဖမ်းလိုက်တယ်တိုင်းပြည်ကိုသိမ်းပြီးတော့ဗာရဏသီမင်းပိုင်ဆိုင်တာတွေအကုန်လုံးရယူသိမ်းပိုက်ပြီးတော့သူဟာဗာရဏသီဘုရင်မင်းကိုနန်းချချုပ်နှောင်ပြီးတော့နန်းချဘုရင်အဖြစ်ချုပ်နှောင်ထားတယ်ပေါ့အဲ့ဒီချိန်မှာစဉ်းစားကြည့်ဒီဗာရဏသီမင်းဟာစီးစိမ်ဥစ္စာတွေအားလုံးလူရက်ခံရရုံကသူ့ဘက်ကဆွေတွေမျိုးတွေဖမ်းခံရလို့တပ်ဖြတ်ခံရရုံမြမကသူကိုယ်တိုင်လဲနန်းကျဘုရင်ဘဝနဲ့ထောင်နှန်းဆန်နေရတဲ့အနေအထားမျိုးရောက်တယ်ဘလောက်ပဲစိတ်သောကဖြစ်မလဲဆိုတာစဉ်းစားကြည့်ပေါ့အဲ့ဒီစိတ်သောကဖြစ်လာတာသူဟာစိတ်ပူစရာကောင်းတဲ့သောကဖြစ်เสียကောင်းတဲ့အခြေအနေဇိုးကြီးထဲမှာသောကမဖြစ်အောင်ဘယ်ပုံထိန်းသိမ်းခဲ့တယ်သောကကိုဘယ်လိုဖယ်ရှားပြီးတော့စိတ်နှလုံးအေးချမ်းစွာနေနိုင်တယ်ဆိုတာကိုမှတ်တမ်းတင်ထားပြီးသင်ခန်းစာယူဖို့ဟောကြားဆုံးမထားတဲ့စာတကဇလန်တစ်ခုကဖြစ်တယ်ပေါ့အဲ့ဒါလိုဗာရဏသီမင်းကြီးဟာနန်းကြဘုရင်ဘဝရောက်ပြီးတော့ဒီထောင်နှန်းဆန်နေရတဲ့အချိန်မှာသူဆုံးရှုံးနေနာခဲ့တာတွေအတွက်စိတ်ထဲမှာကြံတွေးမနေတော့ပဲနဲ့သူဟာသမထကျင့်စဉ်တစ်ခုကိုကျင့်ပြီးထောင်ထဲမှာနေရတော့လည်းပဲသမထကျင့်စဉ်နဲ့ဇံရသည့်ထိအောင်သူဟာတရားဓမ္မနှလုံးသွင်းပြီးတော့နေလိုက်တာအဲ့ဒါနဲ့ထောင်ထဲနေရတယ်ဆိုတဲ့ကြက်တဲမှုစီစဉ်ဥစ္စာတွေပျက်စီးဆုံးရှုံးသွားတယ်ဆိုတဲ့အပေါ်မှာတွေးတောပူပန်မှုတွေတခုမှမရှိတော့ဘဲနဲ့သူဟာစိတ်နှလုံးအေးချမ်းစွာဘာတစ်ခုမှမပူပဲနဲ့ကြည်ကြည်လင်းလင်းဝမ်းပန်းတတာတာမန်နေချအတိုင်းစိတ်ပြက်လက်ပြက်မရှိပဲနဲ့နေနိုင်တယ်အဲ့ဒါလိုနေနိုင်တာနဲ့ပတ်သက်ပြီးတော့ရန်သူဖြစ်တဲ့ကောသလမင်းကသူထောင်သွင်းအကျဉ်းချထားတဲ့ဗာရဏသီမင်းရဲ့မျက်နှာအသွင်ကိုကြည့်ပြီးတဲ့အခါမှာဒီလောက်တောင်စစ်လဲရှုံးတယ်ပစ္စည်းဥစ္စာတွေလည်းသိမ်းခံရတယ်သူ့ဘက်သားတွေလည်းအသက်ခံလဲရတယ်သူကိုယ်တိုင်လည်းနန်းချဘုရင်ဘဝနဲ့ထောင်နှန်းဆန်းနေရတယ်ဒါပေမဲ့သူဟာအပြုံးမပြတ်ပဲစိတ်သောကကိုဖယ်ရှားထားနိုင်တာဘာကြောင့်လဲဆိုသူသိချင်အဲ့ဒါလို့ကြီးမားတဲ့ပျက်စီးဆုံးရှုံးမှုနဲ့ကြုံတော်လည်းပဲဗာရဏသီမင်းကြီးဟာသူဟာစိတ်သောကဘယ်လိုအတွေးနဲ့ဖယ်ရှားသလဲဆိုတာသူကပြန်ပြောပြတာရှိအဲ့ဒီပြန်ပြောပြတာလေးကိုသင်ခန်းစာအဖြစ်မှတ်ယူထားပြီးတော့စဉ်းစားဆင်ခြင်တတ်ဖို့မြတ်စွာဘုရားကအဲ့ဒီဇာတကစရိုဒီထဲမှာဇာတကဝတ္ထုတွေထဲမှာဗာရဏသီမင်းကြီးရဲ့စိတ်သောကဖယ်ရှားတဲ့နည်းစနစ်ကိုဟောကြားထားခဲ့တာဖြစ်တယ်ပေါ့သူဟောကြားမြတ်စွာဘုရားဟောကြားတဲ့အတိုင်းဗာရဏသီမင်းဟာဘယ်လိုတွေးတောဆင်ခြင်ခဲ့သလဲဗာရဏသီမင်းကြီးရဲ့အပြုံးမပြတ်နေနိုင်တာနဲ့ပတ်သက်ပြီးပထမကောသလမင်းကမေးမြန်းနေသူမေးတဲ့မေးခွန်းကဘာလို့လို့ဆိုရင်စီနောပရထပံမဏိကုံတလံစအေးဗာရဏသီမင်းကြီးဟာသူပိုင်ဆိုင်တဲ့မြင်ရထားတွေသူပိုင်ဆိုင်တဲ့အရာတွေတန်ဖိုးရှိတဲ့ဗရမ ्या နှရောင်းတွေသူ့ရဲ့ပိုင်ဆိုင်မဲ့ယရနာတွေအားလုံးဟာသူအသိခံလိုက်ရတော့ဆုံးရှုံးသွားပြီတိုင်းပြည်ကြီးလည်းဆုံးရှုံးသွားပြီအားလုံးရန်သူလက်ထဲမှာသူဟာဆုံးရှုံးနေတာမှုတွေနဲ့ကြုံသွားရတယ်ပုတ္တိစဓာရေစတထေဝစီနောသားတွေနော်ကျင်ရာတွေအားလုံးဟာသူဟာဆုံးရှုံးသွားတယ်
Aloha, a pankaya, aloha, doka yobi, tadegue, meyadegue sura, pitwa. Tabedu, bogedu, ate the gedu, tu paisaina manamia, parakuma macha, a gono. Kodala benga, thank you like that. Tuma, lepoachi, wabe, channel. Erelu, Shidaya Pesiri, Gono, a think Kalaya. Erelu, think Kalaya, Piasi Muri. Miaza, Chobi, Lugore, Townan, Sanayare, Chema. Katama, Nat, Tantapati, Toka Kali. The Geku, Sik Puzia, Gone, Che. Toka, Pisia, Chema. Fabilu, Satema, Mapuene. A Bumabie, Nina Nale. Kodala Menga Kadibi, you made a kama. Paranadi Kadibi and Yiga, blue shade also, two a twilly, Madama Mandazia come. Do I believe since I don't know sort of Poppy what Missa, Wissa Handy Poga. The web be cooked by China Rishide Eya, Shungui Yarana, cooked by China Pisiri. Eri paisai ne pisiri ha di paisai dugo matekin songkwa twara de lai shi de da ka ba lo so ko paisai ne pisiri a thian khan lai ya ra ro ko paisai ne pisiri mi de pa twa ra ko paisai ne pisiri ye de ma pyasi twa ta kho de mya lu ye khan lai ya ra ro ai da myo ha Poppy wa missa wisahandi boga Season Osarega Yele, again Lugo Songkwa Dwajabi. Go Paisane Pisiri Aloha go Songkwa Dwajabi. Misso Wa de Bobadara Sahandi. Tomo Pisi Osarego, Luga and Songkwa Dwaja. Eat the chose solution. Udama Chana do leve. A Syrian Shibiro, Midasu, Social Dwaja, this song Dwaja, Erajaro, do Chana the Minari, do Didain Tabiro, Wago, song that Dwara, Era, Miso Wati, Ubadara, Sahandi, Solore de Vega, Pisiga Dole Lugo song, Luga Dole Pisigo song, Lune Pisia. Dinamioa Loebiro, Peroma, Oza Quemamshi, Oza Quera, Dinamio neve, Oza Quedon. But the web ship, the nature, no? Pisiga dole, Lugo son, Luga dole, Pisigo son, so be. Says that Senala Mesui, Ludai ha, no? Ti needed Pisiosa, the social shit. Luga dole, Pisiosago son, Pisiosago dole, Lugo son, Bio. Quequa, toa de Mieve, Pite, so that Loca the Wawa, sending Senatia. Ero, Pisi by Sene Bogo Aleve Tawara Mogu, to by net Pisidia le Tawara Mogu, the Canam Yada, by Sine look Yoara, Pite. A chemi. Ti Pisiri go tabi toyame, domo Pisiri ga dole go, quedo nine, so the body yago. Sitting go singing Tonachi. Atta tata, Voki no Kamaka. Luchin Ziarigo Luchin Date, Taman Pukuriha. Peya Vepi, Sising Osaria. Luga Lemamievu. Kupai Sine Pisiriga Lemamievu, Pisi Paisanuga le Tawara Mahobu, Tajamulu, Peluve Pipi, the need to change allusion. Kupisiria le, Kune Quedome, Gogadole, Pisiri Tabi Tratome, Suri, and the Tabi to go. Ekan data, Miji Lakamalo, Chonyaya Mave Suri, a Duiha, Manganet, Duida Kuga Pit. Eri a twin toka Peshalo Yare Jerusalem. No? Tatama Natosa Mahantoka Kali,
ဒီသဘောတွေကိုအပြန်အပြန်လှန်လှန်နှစ်ဖူးလက်တင်ဆင်ញင်သုံးသပ်ထားသည့်အတွက်ကြောင့်သူဟာတောကမဖြစ်ဘူးတဲ့ပစ္စည်းဥစ္စာကတော့လည်းငါ့ကိုစွန့်မယ်ငါကတော့လည်းပစ္စည်းဥစ္စာကိုစွန့်သွားရမယ်